အားလုံးပဲမင်္ဂလာပါမြန်ခရစ်တိုနေပြန်ပြီးတော့ကြိုးစားလိုက်ပါတယ်ဒီနေ့ကျွန်တော်ပြပြချင်တာကအခုမှခရစ်တိုကိုစပြီးတော့လေ့လာနေရလို့အတွက်လူနာကိုကြားပြီးလူနာကိုဒရိုင်းပြောနေတယ်ကိုလည်းလူနာနည်းနည်းဝယ်ချင်တယ်အဲ့ဒီလူတွေအတွက်ညှိနှိုင်းပြီးတော့လုပ်ပေးတာပါအဲ့တော့ကျွန်တော်လူနာကိုဘယ်လိုဝယ်လို့ရလဲကိုကခရစ်တိုနဲ့ပတ်သက်ပြီးတော့ဘာဘူးတူတောင်မှမရှိသေးဘူးအခုမှစမှာဆိုရင်
တယ် exchange တွေထဲမှာအကြီးဆုံးဟာတစ်ခုပါနော်ဒါပေမဲ့သူ့ကိုလုပ်ဖို့အတွက်ကျွန်တော်ကဘာလို့လဲဆိုတော့ကိုမဒီ license driving license ကို smart card ရှိမှရပါတယ် video driving license မရဘူးဘာဖြစ်လို့လဲဆိုတော့အင်္ဂလိပ်လိုရေးထားတဲ့ဟာကိုမှဖတ်လို့ရတာမဟုတ်လို့ပါနောက်တစ်ခုသူကတော့ passport ပါဒီ passport မှာလည်းကိုယ့်ရဲ့နာမည်တွေပါတယ်အင်္ဂလိပ်လိုရေးထားတဲ့အတွက်အဆင်ပြေပြေသူက verify လုပ်လို့ရတယ်ဒီ Binance ကတော့ verify လုပ်ပြီးတော့မှကိုကကိုယ့်နာမည်ကိုယ့်မွေးနေ့ဒါတွေဟုတ်ပါတယ်ကိုကိုယ်တိုင်းကိုပိုင် account ဖွင့်ပါတယ်ဆိုတာကို verify လုပ်ပြီးစသုံးလို့ရတယ်အဲ့တော့ဒီကနေတစင်သွားမယ် Binance account ဖွင့်မယ်ပြီးရင် P2P Binance ထဲမှာ P2P ဆိုတာရှိတယ်အဲ့ရနေမှာတစင်ကိုရဲ့ MMK ကို USDT ရင်ပြောင်းရပါမယ်ဘာလို့ဆို P2P မှာ USDT ရောင်းဝယ်လုပ်လို့ရတယ်ပြီးရင် Luna ဝယ်ခြင်းတော့ Luna ကအခုလောလောဆယ်BUSD နဲ့ပဲဝယ်လို့ရသေးတာဖြစ်တဲ့အတွက် Binance ထဲမှာပဲUSDT ကို BUSD ပြောင်းရမယ်ပြီးမှ BUSD ကနေပြီးတော့ Luna ဝယ်လို့ရမယ်ဆိုတော့ဒါကတော့ပထမဆုံးနေပေါ့နော်အဲ့လိုမှမဟုတ်ဘူးကျွန်တော်အဲ့လိုမဟုတ်ဘဲနဲ့အဲတခြားဒီကို့မှာ smart card လည်းမရှိဘူး passport လည်းမရှိဘူးဒီတိုင်းပဲ Luna ကိုကိုယ် wallet လေးနဲ့ဝယ်ပြီးတော့သိမ်းနေတယ်ဆိုရင်တော့ trust wallet သုံးလို့ရတယ်ဆိုတော့အဲ့ဒီနည်းကိုကျွန်တော်အခုပြောပြပေးမယ်trust wallet သုံးမယ် trust wallet ဆိုတာကလည်းဘယ်လိုပြောရမလဲ application တစ်ခုပေါ့နော်တော် KP ရဲ့ wave တို့နဲ့တူတယ်ဒါပေမဲ့ KYC တင်စရာမလိုဘူး C phrase တစ်နှလုံးပေးလိမ့်မယ်ဒါက24လုံးလည်းယူလို့ရတယ်ဒါတော့ကျွန်တော်ထင်တယ်ကိုရွေးလို့ရရင်ရမရရင်တော့ default စနှလုံးဖြစ်ရင်ဖြစ်ဒါမှမဟုတ်24လုံးဖြစ်ရင်ဖြစ်လိမ့်မယ်ဆိုတော့ C phrase ကဘာနဲ့စင်လဲဆိုတော့ဒီ wallet ကိုဝင်လို့ရတဲ့ကိုယ့်ရဲ့ password နဲ့တူတယ်ပေါ့နော်ဒီမှာ Facebook တို့ဘာလို့လိုမျိုးပဲ password နဲ့ဒါပေမဲ့Facebook တို့ဘာလို့ရဲ့ password နဲ့လုံးဝမတူတာ C phrase ဆိုချိန်းလို့မရဘူးပြောရင်တော့ကိုက C phrase စနှလုံးကိုပေးလိုက်ပြီးတော့အဲ့ဒါတစ်သလုံးကိုသုံးရမယ်စနှလုံးပဲအဲ့တော့ဘာဖြစ်တယ်လဲဆိုတော့အဲ့ C phrase ကိုတယောက်ယောက်ကတိသွားရင်ကိုယ့်ရဲ့ wallet ထဲကပတ်စံနေအကုန်လုံးယူသွားလို့ရတယ်ဆိုတော့ပြောချင်တာဒီ C phrase ကအရင်ကိုလုံခြုံအောင်သိရမယ်ကိစ္စဖြစ်တယ် password လိုမျိုး password ထက်တောင်ဆိုးသေးတယ် password ကမှသူများတိသွားရင်ချိန်လို့ရတယ်ဒီ C phrase ကလုံးဝချိန်လို့မရဘူး C phrase တိသွားရတယ်ကိုပတ်စံနေပါသွားပြီလို့ပဲယူစားလိုက်လို့ရတယ်ပြန်လဲယူလို့မရတော့ဘူးကိုအခိုးခံလိုက်ရတယ်ဆိုတော့ကိုအဲ့ချိန်ချင်းဘာလုပ်ရလဲဆိုတော့နောက်ထပ် wallet အစ်တစ်ခုထပ်ဖွင့်ပြီးနောက်ထပ် C phrase နဲ့ပြန်သုံးရတယ်ဒါပေမဲ့ကိုပေးလိုက်ရတဲ့ပတ်စံနေကတော့လုံးဝပြန်မရတော့ဘူးနော်အဲ့ဒီမှာကျွန်တော်နည်းနည်းလေးထပ်ပြီးတော့အသေးစိတ်ရှင်းပြချင်တာ Binance account ကိုအခုမှစဖွင့်ပြီးတော့သုံးမဲ့လူတယောက်ဆိုလို့ရှိရင်ကျွန်တော် YouTube မှာတင်ပေးထားတဲ့ဒီ Binance account စဖွင့်မဲ့လူတွေအတွက်ကြည့်တဲ့ video အရင်ကြည့်ပါဘာဖြစ်လဲဆိုတော့ Binance ကအခုမှစဖွင့်မဲ့လူတွေအတွက်သူပေးထားတဲ့ promotion တွေရှိတယ်အဲ့အရာတွေကနှစ်ခါပြန်မရဘူးပြောချင်တာဒီ Binance account တစ်ခုကိုဖွင့်ပြီးသွားရင်ဒီ promotion ကိုသုံးပြီးတော့ဖွင့်ရင်ဖွင့်မဖွင့်ဘူးဆိုလို့ရှိရင်နောက်တစ်ခေါက်ပြန်ပြီးတော့အဲ့ promotion ကသုံးလို့မရအောင်အဲ့ promotion ကဘာလဲဆိုတော့အထဲမှာသုံးသမျှ fee တွေအတွက် 20% lifetime discount ပေးထားဆိုတော့အဲ့ဒါကိုရအောင်ယူဖို့အတွက်ဒီ video လေးကိုအရင်ကြည့်ပါကျွန်တော် description ထဲမှာလည်း link ထည့်ထားပေးမယ်ပေါ့နော်ဒါကတော့ Binance ကနေပြီးတော့သွားပြီးတော့ဖွင့်တဲ့အပိုင်းပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်ကိုက trust wallet ကနေသွားလို့ရတယ်ဒါကတော့ trust wallet ပုံစံလေးပေါ့နော်ဒါ Android ကော iOS ကောသူမှာ download လုပ်လို့ရတယ်အကောင့်ကို download လုပ်ပါလုပ်ပြီးသွားလို့ရှိရင်ကိုကဝယ်ရမယ့်ဒီလူညာဝယ်မယ်ဆိုရင်လည်းဝယ်ရမယ့်နေရာရှာရမယ်ပေါ့နော်ဝယ်ရမယ့်နေရာရှာရင်ဘယ်သူရှိရဝယ်ရမလဲမသိဘူးဆိုလို့ရှိရင်တော့ Telegram group တစ်ခုရှိတယ်အဲ့ဒါကတော့ဒါအဓိကတော့ USDT ရောင်းတာဒါပေမဲ့တခြား crypto တွေလည်းအရောင်းဝယ်လုပ်လို့ရတယ်ဆိုတော့အဲ့ဒီ group ရဲ့ link ကိုလည်းကျွန်တော် description ထဲမှာထည့်ထားပေးမယ်ဆိုတော့အဲ့ group ထဲမှာဒီ trusted seller တွေရှိတယ်ဒီ group ရဲ့ run တဲ့ပုံစံက community ရဲ့ feedback တွေတော့ရဖြစ်တဲ့အတွက်အဲ့ထဲမှာအရောင်းဝယ်လုပ်နေကြလူတွေကိုမေးမြန်းပြီးတော့ဝယ်လို့လွယ်ကူတယ်အပြင်မှာတော့ဆိုင်ပို့ပြီးတော့အဆင်ပြေနိုင်တယ်။နောက်ဈေးကလည်းသူများရင်းနဲ့အလွယ်တကူ group ထဲမှာဖြစ်တဲ့အတွက်ရှင်းလို့လွယ်ရပေါ့နော်။ Okay အဲ့တော့ဒီနှစ်နည်းကိုကျွန်တော်ပြောပြီးသွားရင် Luna အကြောင်းကိုကျွန်တော်နည်းနည်းလေး session ပြမယ်။ Luna ဘာမဝယ်ခင်မှာတည်တဲ့အကြောင်းလေးပေါ့နော်။အဲ့တော့ကျွန်တော်တို့ Luna ကိုဘယ်လိုကြည့်လို့ရလဲဆိုတော့ Luna ကိုတွဲပြီးတော့ပြောရမယ့် token တစ်ခုရှိရဲ့အဲ့ဒါ USD USD ကပါလဲဆိုတော့ဒီဟာ US ဒေါ်လာနဲ့ညီတဲ့ token ဖြစ်ရမယ်။ Luna ကအဲ့ကောင်ကိုဒီ USD ကိုဒေါ်လာဖြစ်အောင်ဂျားထဲမှာbridge လုပ်ပေးထားတယ်support လုပ်ပေးထားတဲ့ token ပေါ့နော်အဲ့တော့ USD ကအခုလောလောဆယ်မှာ18ပြားပဲတန်ဖိုးရှိတယ်အဲ့တော့ Luna ရဲ့
တန်ဖိုးကလည်း fake project ဖြစ်နေတဲ့အတွက်လူတွေကအဓိကတော့အားလုံးကထောက်ဖို့ပဲစဉ်းစားနေရောင်းနေကြတယ်အဲ့အတွက်လူနာရဲ့တန်ဖိုးကလည်း 0.0003 ပဲရှိတယ်နော်အဲ့တော့လူနာတန်ဖိုးဘယ်လောက်ထိတက်နိုင်လဲကျွန်တော်ဘယ်လိုကြည့်ကြမလဲလူနာ coin ပေါင်းထုတ်ထားတာလောလောဆယ်အများကြီးရှိတယ်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်က 6.5 trillion ရှိတယ်နော် USD circulating supply က 11 billion ရှိတယ်နော်လူနာကဒီ USD ရဲ့တန်ဖိုးအပေါ်မှာရှိနေမှာရမှာလူနာရဲ့တန်ဖိုးဒီလူနာရဲ့တန်ဖိုး market cap ကအခုဘယ်လောက်ရှိလဲ 1.9 ဆိုပါတော့ 2 billion ပဲရှိတယ်နော်ဘလို့မှဒီ 11 billion ကို support လုပ်မပေးနိုင်ဘူးအဲ့ဒါကြောင့်မို့လို့လဲသူ့ရဲ့တန်ဖိုးကဒီမှာ 2 billion နားမှာပဲရှိနေတာနော် 2 billion နားမှာပဲရှိနေအဲ့တော့လူနာကိုကျွန်တော်တို့ဈေးဘလောက်ထိမှန်းလို့ရနိုင်မလဲဒီ 6.5 trillion ရှိရဲ့ market circulating supply ကြီးကို $1 ရောက်ဖို့ဆိုတာ 6.5 trillionနီးပါလို့ okay 6.5 trillion market cap ရှိတဲ့တခုခုလို့တယ်ဒီ crypto market cap ကြီးက 6.5 trillion ရှိတဲ့ circulating supply $1 ဖြစ်ဖို့ support ဘလို့မှမပေးနိုင်ဘူးဘာဖြစ်လို့လဲဒီရှိသမျှ crypto coin တွေအကုန်လုံးကိုကျွန်တော်တို့ပေါင်းလိုက်ရင်တော့မှ2 trillion အောက်မှာပဲရှိတယ်ဒါအခုဟိုတလောကတော့ 3 trillion ထိတက်တော့တယ်ဗောနော်ဒါပေမဲ့အခုကျလာရင်အောက်ကကျလာတဲ့အချိန်မှာ2 trillion အောက်မှာပဲရှိတယ်အဲ့တော့ Luna အနေနဲ့ $1 ရောက်ဖို့အခုချိန်မှာဘလို့မှမဖြစ်နိုင်ဘူး Shorty ကပြောကြတယ်အားဆို coin ban လုပ်မယ်ဒီ6 trillion ကိုထားပါတော့အာ 6.5 trillion ကို 6.5 billion ဖြစ်အောင် ban လိုက်မယ်မရနိုင်ဘူးလားရနိုင်တယ်ဒါပေမဲ့အဲ့လို ban ဖို့အတွက်ပတ်စံလိုတယ် crypto ရဲ့သဘောတရားက distribute လုပ်ပြီးသားဟို coin တွေကို ban မယ်ဆိုပြီးတော့ cloud ချက်နှိပ်ပြီးတော့သူများ wallet တွေက coin တွေကိုသွားပြီးတော့ ban လို့မရအောင်အဲ့ wallet တွေကိုရောက်တဲ့ coin တွေကwallet ပိုင်ရှင်တွေကပဲ authorize ရှိတယ်အဲ့တော့ luna အနေနဲ့ဒီ terra luna foundation အနေနဲ့ဒီဟာတွေကို ban ချင်တယ်ဆိုရင်ဒီဟာတွေကိုပြန်ဝယ်ရမှာပြန်ဝယ်မယ့်ပတ်စံတော့မှမရှိဘူးအဓိကပြဿနာအားအဖြစ်နေတာအဲ့တော့ဒီ luna တွေကို $1ရောက်မယ်ဆိုတော့ hope ပေးပြီးတော့ဟိုဝယ်နေကြတဲ့လူတွေကအဲ့ဒါဘလို့မှမဖြစ်နိုင်ဘူးဆိုတာလေးကိုကျွန်တော်တစ်ချက်ထောက်ပြခြင်း ਨੇ ပြီးရင် luna ဈေး luna အခုချိန်မှာဝယ်နေတာကျွန်တော်ကမဝယ်သင့်ဘူးလို့အလုံးဝအကြံပေးတယ်ဒါပေမဲ့ဆက်ပြီးတော့ကျွန်တော်ရှင်းပြအောင်မယ်ဘလိုမျိုးအခြေအနေတွေကကို့အတွက်ကောင်းနိုင်လဲဥပမာလူနာအခုကကျနေပြအခုနည်းနည်းတော့ပြန်ကျနေပြီရှင်လေအဲဒီ bottom မှာဝယ်ခဲ့တဲ့လူတွေအတွက်ဥပမာထားပါတော့ဟိုတနေ့က3ည5လုံးအခြေအနေလောက်မှာ6လုံးအခြေအနေလောက်မှာဝယ်မိခဲ့တဲ့လူတွေအတွက်ကအခုအတက်ကအဆင်ပြေနိုင်တယ်ဒါပေမဲ့ဒါကခဏပဲခဏနေလို့လူတွေကလူနာအကြောင်းကိုအခုကျွန်တော်လူနာအကြောင်းလူတွေပြောနေသတင်းတွေပြောနေကြားနေအဲ့အခြေအနေမှာပြီးသွားရင်ဆက်ပြီးတော့ကြောင်းမှာနောက်တဲ့တစ်ချက်ဒီဟာဘာဖြစ်လို့လူနာဈေးကြတာခဏရက်သွားတယ်ဗောနတော့လျှောက်တရားနေပြီးတော့ဒီလောက်3ည5လုံးအထိအစားပေါင်းများစွာကြလိုက်မယ်ဘာလို့ရက်သွားလဲသူတို့ minting လုပ်တာကိုရက်လိုက်လို့ minting လုပ်တယ်ဆိုတော့ဘယ်လိုနားလည်ထားလို့ရလဲဆိုတော့ coin အစ်တွေထက်ထက်ထုတ်တာဗောနဘာနဲ့တူလဲဆိုတော့ဟိုလူနာတွေကိုဝယ်တဲ့လူကလာဝယ်သွားတယ်နောက်ွယ်မှာ cloud တစ်ချက် cloud တစ်ခုနှိပ်ပြီးတော့လူနာတွေထက်ထက်ထုတ်နေဆိုတော့ဒါဝယ်မနိုင်တဲ့ကိစ္စကြီးဖြစ်ပြီးတော့ဈေးတွေတောက်လျှောက်ကြလာအဲ့ process ကိုရက်လိုက်တဲ့အတွက်အခုလောလောဆယ်ဈေးကတက်နေတာဆိုတော့ခဏနေအဲ process ပြန်စတာပဲဖြစ်ဖြစ်လူတွေရဲ့စိတ်ဝင်စားမှုလျော့သွားတာဖြစ်ဖြစ်ဈေးကပြန်ကျနိုင်တယ်ဈေးကဒီ fail project မှာဈေးကတောက်လျှောက်တက်နေမဲ့ပုံစံမဟုတ်ဘူးအဲ့တော့ကျွန်တော်ဘလို့အကြံပေးခြင်းလဲလူနာဝယ်မယ်ဆိုရင်မနေ့ပြန်တစ်ပတ်ခါပြန်ရောင်းဖို့ဒီဈေးအတက်အကျလှိုင်းကိုစီးဖို့အတွက်ဒါဆိုရင်တော့ဖြစ်နိုင်တယ်ကျွန်တော်မဝယ်ဖို့အကြံပေးနေတာဘလို့လူတွေလဲဆိုတော့လူနာဒေါ်လာရောက်မယ်ဆိုတော့ hope နဲ့ဝယ်ပြီးတော့ရေရှည်ကင်မဲ့လူတွေအတွက်ကတော့လုံးဝမဖြစ်သင့်ဘူးဆိုရင်အဲ့လောက်ဆိုရင်တော့ကျွန်တော်လူနာရဲ့အာဘေဟာကိုကြည့်ပြီးတော့ဝယ်သိမ်းမဝယ်သိမ်းဆုံးဖြတ်ရမလဲဘယ်လိုမျိုးအခြေအနေမှာအကိုဝယ်သိမ်းလဲဒါတော့နည်းနည်းစဉ်းစားလို့ရသွားပြီထင်တယ်နောက်တစ်ခုကျွန်တော်ပြောချင်တာလူနာရဲ့ဈေးပေါ့နော်လူနာရဲ့ဈေးက $0.00333 US ဒေါ်လာဈေးပေါက်တယ်အဲ့ဒါကိုမြန်မာငွေဒီဖြန်းပြရပေါ့နော် 2000 အထက်မှာရောရှိတယ်ဒါပေမဲ့ကျွန်တော် 2000 နဲ့ပဲအလွယ်တကူတွက်လိုက်ပါ 2000 US ဒေါ်လာဒေါ်လာမြန်မာငွေ 2000 နဲ့တွက်မယ်ဆိုရင်တော့အခု Luna ဈေးက 0.6 မြန်မာကျပ်ငွေပဲရှိတယ်။ 1 Luna ကိုဆိုတော့ဒီ 1 Luna ကိုဒီ 0.6 မြန်မာကျပ်ငွေဖြစ်နေတဲ့ဟာကကိုကိုတိုင်ဝယ်ရင်ကျမယ်ဈေးပေါ့နော်။သူများရှိရတဲ့တစ်ဆင့်ပြန်ဝယ်ရဆိုတော့ဒီတဲ့နည်းနည်းပို့ပြီးတော့ပေးရနိုင်တယ်။ဒါကတော့အခုလောလောဆယ် Luna ရဲ့ပေါက်ဈေးကိုတစ်ချက်ရှင်းပြတာပါ။အဲ့တော့ဒီ information တွေအကုန်လုံးကိုကြည့်ပြီးတော့ကို Luna ကိုင်မယ်ဆိုရင်ပဲချိန်မှာဝယ်သင့်တယ်နောက်ပြီးတော့ဘလို့စပြီးတော့ဝယ်ရမယ်ဆိုတာလေးကိုစဉ်းစားလို့ရပြီထင်ပါတယ်လူနာရဲ့ဒီဈေးကိုကြည့်ချင်တယ်ပေါ့နော်အခုလက်ရှိ
ပေါ့စီကိုကြည့်ချင်တယ်ဆိုရင်ဒီ website မှာကြည့်လို့ရပါတယ်အဲ့ဒါကတော့ coin gecko လို့ခေါ်တယ်ဒီ coin gecko ဆိုတာလေးကိုရှာလိုက်လို့လည်းရတယ်အဲ Google မှာအဲ့မှာ Terra Luna အခုလောလောဆယ် rank က40ဖြစ်နေတယ်အဲ့မှာဒီမှာဈေးကိုတောက်လျှောက်ကြည့်လို့ရပါတယ်နော်ဒါကသူ့ရဲ့ဈေးပေါ့လွန်ခဲ့တဲ့လွန်ခဲ့တဲ့တပတ်ဒီလအစတပတ်နှစ်ပတ်လောက်ကတရားဝင်းချင်မှာရှိခဲ့တဲ့ coin အခုလောလောဆယ်ဆိုတော့နောက်မှာတုံညာတွေအများကြီးနဲ့ရှိနေပြီပေါ့နော်နောက်ဆုံးကျွန်တော်အကြံပေးချင်တာတော့ဒီ myan crypto ဆိုတဲ့ Telegram group join ထားဖို့ပါဒီထဲမှာလူအယောက် 8,000 ကျော်ရှိပါတယ်ဒါကတော့အားလုံးက crypto ကိုစိတ်ဝင်စားတဲ့ crypto လေ့လာနေတဲ့လူတွေအချင်းချင်းကူညီနေတဲ့ group ဖြစ်ပါတယ်ကျွန်တော်အခုပြောခဲ့တဲ့ information တွေအကုန်လုံးကလည်းအချိန်မီအပြောင်းလဲတွေရှိနေတယ်အပြောင်းလဲတွေကဖြစ်လဲဖြစ်နိုင်တယ်ဖြစ်လဲဖြစ်နေတာဖြစ်လို့ဒီ group ကို join ပြီးတော့နောက်ဆုံး information တွေကိုလေ့လာဖို့အတွက်အသုံးပြုပါလို့တိုက်တွန်းချင်ပါတယ်ခင်ဗျအဲ့တော့ Luna ကိုshorten ကင်ပြီးတော့အမြတ်တွေအများကြီးအောင် trade နိုင်ကြမယ်လို့လည်းမျှော်လင့်ပါတယ်ဒါပေမဲ့ရေရှည်မကင်ဘူးဆိုတဲ့အကြောင်းလေးကိုပြောရင်းနဲ့ပဲညီကုန်းချုပ်လိုက်ပါတယ်အကဲကျွန်တော်ပြောတဲ့အထက်မှာ Luna အကြောင်းကိုနားမလည်တာရှိသေးရင်လည်း comment ထဲမှာမေးခဲ့လို့ရပါတယ်ဒါမှမဟုတ်ကိုအကြံပေးချင်တာရှိရင်လည်းမေးခဲ့လို့ရပါတယ်ခင်ဗျအားလုံးအခြေစီအများကြီးတင်ပါတယ်